င်္ဂလာပါဆိုရတော့ Public ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ဂျူဂျေဆုခိုင်ဆန်နဲ့ပတ်သက်သမျှသိနိုင်လို့ရတဲ့အကြောင်းအရာတွေချက်လက်တွေကိုကျွန်တော်မပြင်းရအောင်ပြပြပေးသွားမှာမို့ချိန်မစောရစားလိုက်ကြတာပေါ့ဆိုတော့ဂျူဂျေဆုခိုင်ဆန်ကိုကျွန်တော် abbreviate လုပ်ပြီး JJK လို့ပဲခေါ်သုံးတော့ပါမယ်ပထမဆုံးအဓိပ္ပာယ်မရှိတဲ့မေးခွန်းလေးနဲ့စလိုက်ကြတာပေါ့ JJK Universe ကကျွန်တော် Universe နဲ့အတူတူပဲလားဆိုတဲ့မေးခွန်းပါပြောရရင်ကျွန်တော်လည်းမသိပါဘူးခြေခံအဖြစ်ဂျပန်နိုင်ငံ Jennifer Lawrence iPhone ဒါရရှိနေတော့ကြီးအဖြစ်တက်တက်မကြရင်တော့တော်တော်ဆင်းတဲ့ variant planet တစ်ခုလို့ပြောလို့ရပါတယ်ကျွန်တော်တို့ရဲ့လက်ရှိ planet Earth ကမ္ဘာမြေမဟုတ်တာတော့သိကြပါတယ်ဆက်ရရင် JJK Universe ကကျွန်တော်တို့ကမ္ဘာနဲ့တူတဲ့ချက်တွေများပါတယ် JJK Universe မှာပို့သွားတာဆိုလို့ Curse Energy လို့ခေါ်တဲ့ချင်းသာစွမ်းရည်နဲ့ Curse Spirit ဆိုတဲ့အချင်းသာဝိညာဉ်တွေပါဒါတွေကိုမြင်ရတဲ့သူတွေနဲ့မမြင်ရတဲ့သူတွေသုံးနိုင်တဲ့သူနဲ့မသုံးနိုင်တဲ့သူတွေရှိမယ်ဆိုတော့အဲ့ layer တွေတစ်ခုပဲတိုးသွားတာပေါ့ဗျာဆက်ရရင် JJK Universe ရဲ့ Math, Physics, Chemistry, Biology ဒါတွေကကျွန်တော်တို့ကမ္ဘာနဲ့ logic ချင်းစင်တူပါတယ်ဒါပေမဲ့ Curse Energy ဆိုတဲ့အရာအဲ့ logic တွေကိုထိချုပ်နိုင်တဲ့ admin access စီမံခန့်ခွဲခွင့်ရထားတဲ့စွမ်းအားကြီးတစ်ခုဖြစ်နေကြပါဒါကြောင့် JJK Universe ထဲမှာ sorcerer တွေကမဖြစ်နိုင်တာတွေကိုယူပဗေဒနည်းရဖြစ်အောင်လုပ်ပြနေတာလို့ညီပိုရှင်းတော့ပါလိမ့်မယ်ကဲဆိုတော့ကျွန်တော်တို့ဆက်သွားလိုက်ကြတာပေါ့ Chapter 1အခြေခံသတင်းချက်လက်ဆိုတော့ပထမဆုံး Curse Spirit ဆိုတာတွေကလူတွေရဲ့ negative emotions ပြတ်သဘောဆောင်တဲ့စိတ်ခံစားချက်တွေဥပမာဝမ်းနည်းခြင်းဒေါသအမုန်းတရားမနာလိုမှုခံမြင်မှုဒီလိုຢာတွေကနေ negative energy အင်းအဖြစ် Curse energy တွေစုဖွဲ့လာပြီး Curse Spirit လို့ခေါ်တဲ့ခြေစားကောင်းတွေကိုဖြစ်ပေါ်လာစေရပါဆိုတော့တမန်လူတွေစီမှာ Curse energy ရှိတယ်ဒါပေမဲ့အသေးချုံနိုင်မဲ့ရိုးစိတ်လာတဲ့အကြောင်းခြေစားကောင်းတွေဖြစ်လာစေတယ်ဒီနေရာမှာ sorcerer လို့ခေါ်တဲ့ခြေစားအသုံးပြုသူတွေကြတော့သူတို့ကတမန်လူတွေနဲ့မတူတဲ့အဲ့ negative emotion တွေကိုထိန်းချုပ်နိုင်တာကြောင့်သူတို့ Curse energy ဆိုတဲ့ခြေစားစွမ်းရည်ကိုအသုံးပြုနိုင်ကြတာပါပြောရင်သူတို့ကြောင့်ဖြစ်ပေါ်လာတဲ့ခြေစားကောင်းတွေဆိုတာမရှိသလောက်ပါပဲပြီးတော့သူတို့မှာအဓိကရေရှင်းနှမျိုးရှိပါတယ်ပထမတစ်ခုက innate technique လို့ခေါ်တဲ့မွေးရပါလာတဲ့စွမ်းဥပမာ Megumi ရဲ့ Tanjiro technique ရေးစေပါနည်းပညာနဲ့ Gojo ရဲ့ limitless တို့လိုမျိုးပေါ့ဒါဆို sorcerer တွေကဘယ်လိုလူတွေလဲအများစုကတော့ကျွန်တော်လူသားတွေမှာအဖေတယောက်အမေတယောက်ဆိုရင်မွေးလာတဲ့သားသမီးတွေကတယောက်ဆိုသလိုမျိုးမျိုးလိုက်တာပါဇင်ခံမွန်နဲ့ Gojo စတဲ့မျိုးနွယ်စုကြီးတွေကသူတို့ရဲ့သွေးနှောမှုတွေကနေတဆင့်များပြားတဲ့ curse energy နဲ့အစွမ်းထက်တဲ့ innate technique တွေကိုသားစဉ်မြေဆက်လက်စစ်ကမ်းလာကြတာပါတခါလေမျိုးရိုးမှာ sorcerer မရှိဘဲနဲ့လည်းမွေးရပါအောင်တော့ဒီစပုံထူကြပြီး sorcerer ဖြစ်လာတဲ့သူတွေရှိပါတယ်ဥပမာ Junpei Yoshinobu လိုမျိုးပေါ့ပြီးတော့တစ်ခုထပ်သိထားတဲ့နာက curse energy ပမာဏများရောက်နဲ့အစွမ်းထက်တာခုဖို့ဆိုတဲ့ချက်ပါချက်ပြောမှရင်ယူတာရဲ့ curse energy ကကိုကြိုတက်တောင်များပါတယ်အများတော့အားသာချက်ကတိုက်ပွဲကိုအချိန်ကြာကြီးတက်နိုင်တယ်တိုက်ပွဲ technique တွေကိုစွမ်းအားများများနဲ့ပြင်းပြထန်ထန်တိုက်ခိုက်နိုင်တယ်ဒါပေမဲ့များနေတိုင်းသုံးလို့မကုန်တာမဟုတ်ပါဘူးကျွန်တော်ရေကန်ကြီးတစ်ခုရဲ့ရေကိုရေပုံးတစ်ပုံးနဲ့ပင်မျိုးလိုက်လောင်းမယ်ဆိုရင်လောင်းတဲ့ပမာဏနဲ့ပုံစံစနစ်မကျရင်မကျသလောက်တနည်းအားဖြင့်တိုက်ပွဲအားဖြင့်ပြီးစနစ်မကျရင်မကျသလောက်လောင်းလိုက်တဲ့ရေပမာဏနဲ့သုံးလိုက်တဲ့အကျဉ်းစာစွမ်းရည်ပမာဏကလျော့သွားပြီးပင်စီရောက်ပေမဲ့ရန်သူကိုထိပေမဲ့အများစုကလေလွန်းဖြစ်ဖို့များတော့ပါတယ်ကိုဂျိုကယူတာထက်စွမ်းရည်ပမာဏနည်းပေမဲ့သူ့ရဲ့ 6i ကြောင့်စွမ်းရည်ကို atom အဆင့်အထိလေလွန်းမရှိမှုတုံညာကြီးဝဖြောင်းသုံးနိုင်ပါတယ်သူ့ရဲ့ချက်လက်ထိတ်ချုံမှုကအရန်ကောင်းလို့သူ့ရဲ့တိုက်ခွက်တွေကပိုပြီးအစွန့်ထက်သွားတာပါဒါကို fission ဖြစ်တယ်လို့ခေါ်ရမှာပါဒါစတဲ့ပြောရင်းနဲ့ special great sorcerer တယောက်ဖြစ်တဲ့ Gojo Satoru ရဲ့ limitless infinity 6i ဆိုတာလေးကိုလည်းရှင်းပြပေးချင်ပါတယ်ကျွန်တော်ချက်လက်တွေကိုရှင်းပြတဲ့နေရာမှာ Gojo reference အကိုကယူထားတာမျိုးသူ့အကြောင်းလေးတွေတော့အများပါမယ်အရင်ဆုံးသိထားမှာက Gojo ရဲ့ limitless ဆိုတာက Megumi ရဲ့ Tanjiro လိုမျိုး innate technique ဝေးရပါစွမ်းတတ်ပါ curse energy ပမာဏအကန့်အသတ်မရှိဖြစ်နေတာကိုဆိုလိုတာမဟုတ်ပါဘူးဒါကိုပိုရှင်းတော့အပိုင်းတစ်ပိုင်းခွဲကြည့်လိုက်အောင်နံပါတ်1 limitless innate technique ဒါကိုဂျိုမျိုးနဲ့ဆိုမှမျိုးရိုးဗီဇာရပါလာတဲ့စွမ်းမှာသူ့ရဲ့အဓိကအလောက်ကဟင်းလိမ့်မြင် space ကိုထိန်းချုပ်တာပါ limitless ဆိုတဲ့နာမည်ကအနန္တ infinity ကိုလက်တွေ့လောက်ကလည်းယူဆလာနိုင်လို့ပေးထားတာပါ Megumi ရဲ့အကျိတ်ကိုထိန်းချုပ်တယ်လို့ Gojo က space ကိုထိန်းချုပ်တာပါဒါကြောင့် Gojo ရဲ့ infinity red blue purple ဆိုတာတွေက limitless လို့ခေါ်တဲ့ဝေးရပါစွမ်းကောင်းစဉ်အောက်မှာကျုံးဝင်ပါတယ်အစမြင်ရဖြစ်ပေါ့လေတခုတက်ရှင်းပြရရင် limitless infinity ဆိုတာဟင်းလိမ့်မြင် space ကိုအနန္တထိပိုင်းခြားပစ်တာပါတခြားနည်းရပြောရရင်1နဲ့ကြားထဲမှာ 1.1 1.2 1.25 စသဖြင့်အိမ်နဲ့အများကြီးရှိနေသလိုမျိုး Gojo ကသူ့နာကိုလာတဲ့အရာတွေကို atomic level ထိအနန္တဆုံးရှိပိုင်းခြားပြီးနှီးသွားအောင်ပြုလုပ်ပစ်တာပါဒီလိုနှုတ်စိတ်ပိုင်းခြားနိုင်ဖို့အတွက်သူ့ရဲ့မျက်စိက atomic level ထိမြင်နေမှရတာပါသူအကွာဝေးကို logic ရမဟုတ်ပဲရုပ်ပိုင်းဆိုင်ရာရပါ attention ထိအနားမကပ်နိုင်အောင်လုပ်ထားတာဖြစ်ပါတယ်နံပါတ်2 6 eyes of the cheat code ဒါတော့ limitless နဲ့မတူပါဘူးဒါ Gojo ရဲ့မျက်လုံးထဲမှာပါလာတဲ့ထူးခြားတဲ့အင်္ဂါရပ်တစ်ခုပါဒါမှ Gojo ရဲ့ curse energy အသုံးပြုမှုကို infinite ဖြစ်သွားစေတာပါနားလည်လွယ်အောင်ကောင်းမှုမှနဲ့နှိုင်းယှဉ်ကြည့်ရအောင် limitless ကတော့အရင်မြန်တဲ့ပြန်က engine ပါဒါပေမဲ့ဒီ engine က C တနည်းအားဖြင့် curse energy အရင်စားပါတယ် 6i ကတော့အဲ့ဒီကာကို C တစားမှမကောင်း morning ပေးနိုင်တဲ့ high tech processor computer လိုမျိုးပေါ့အမှတ်ချက်အနေနဲ့ထပ်ပြောရရင် Gojo clan မှာ limitless technique နဲ့မွေးလာတဲ့သူတွေအများကြီးရှိခဲ့ပူပါတယ်ဒါပေမဲ့သူက 6i မပါတာကြောင့် limitless ကို Gojo လိုစစ်မြင့်မြင့်သုံးနိုင်ကြပါဘူး Gojo Satoru ကနှစ်ပေါင်းရာနဲ့ချီမှတရားပွဲပေါ်တဲ့ limitless plus 6i နှစ်ခုလုံးပိုင်ဆိုင်ထားတဲ့သူမို့လို့ဒါခုလို the strongest one ဖြစ်နေတာပါJJK Universe မှာဆိုင်နေအောင်သုံးမဲ့ reverse card technique ပြောင်းမြင်ခြင်းစာနည်းပညာ RCT ဆိုတာကလည်းတကယ်တမ်းမှာတိုက်ကွက်တစ်ခုမဟုတ်ပဲ curse energy ကိုပြောင်းလဲထုတ်လုပ်တဲ့နည်းပညာစနစ်တစ်ခုပါကဲဆိုတော့နောက်တစ်ပိုင်းအနေနဲ့ chapter 2 domain expansion ပိုင်နက်နယ်မြေချဲ့ထွင်ခြင်းဒါ JJK Universe မှာအဆင့်မြင့်ဆုံးတိုက်ကွက်နည်းပညာပါဒါကိုရိုးရှင်းရှင်းနားလည်အောင်ဥပမာတစ်ခုနဲ့ပြောပြရရင်ကိုယ့်ရဲ့စီမင်းဥပဒေသားတွေပဲစိုးမိုးတဲ့ကိုယ်ပိုင်နယ်မြေတစ်ခုကိုဖန်တီးလိုက်တာပါပဲဆိုတော့ domain expansion ကဘယ်လိုလုပ်လို့တလဲ Jujutsu sorcerer တယောက်ကသူ့ရဲ့ curse energy ကိုသုံးပြီးသူ့ရဲ့ innate domain စိတ်ကူးတဲ့ကဘာကိုလက်တွေ့ကဘာထဲမှာအပြင်းမဲ့နယ်မြေတစ်ခုအနေနဲ့တည်ဆောက်လိုက်တာပါဒါက
စွမ်းအင်အများကြီးကုန်တဲ့အတွက်တနေ့ကိုတစ်ချိန်ထပ်ပို့ပြီးသုံးနေတဲ့သူရှားပါတယ် domain expansion သုံးလိုက်ခြင်းအပြင်အသုံးပြုသူကအပါချန်နှစ်ခုကိုရရှိသွားပါတယ်ပထမတစ်ခုကနေမီပိုင်ရှင်ပုံသားရဲ့စွမ်းနေရပုံမှန်ထက်ပိုပြင်းထန်လာပါတယ်ဒုတိယတစ်ခုကတော့မလွဲမသွေထိမှန်ခြင်းဒါအရေးအကြီးဆုံးပါ domain နဲ့မှာပိုင်ရှင်ကထုတ်လိုက်တဲ့ tag မှန်သမျှဟာတရားရဂိုင်လုံးမလွဲမသွေထိမှန်ရပါမယ်ရန်တော့ဘယ်လိုပဲရှောင်မရပါဘူးဆိုတော့မေးစရာရှိလာတာက domain နဲ့ကနေဘယ်လိုယုံထွက်မလဲ domain နဲ့ကနေလွတ်ဖို့ဆိုတာအရင်ခက်ခဲပါတယ်ဒီလန်3ခုပဲရှိပါတယ်ပထမတစ်ခုကပိုပြင်းထန်တဲ့ domain နဲ့ပြန်တိုက်တဲ့နည်း domain clash လို့ခေါ်ပါတယ်ဘယ်သူ domain ကပိုစွမ်းထက်တယ်လဲဆိုတာအပေါ်မူတည်ပြီးဖက်နေနေ domain ကိုဝါမျိုးပြစ်တာပါဒုတိယတစ်ခုကပြင်ကနေတယောက်ကလာဖြတ်ပေးတဲ့နည်း domain ကအထဲမှာရှိတဲ့သူထွက်မသွားနိုင်အောင်တွင်းဘက်ကိုပဲအားစိုက်ထားတာမို့အပြင်ဘက်ကနေထပ်ဝင်လာရတာပိုလွယ်ပါတယ်တတိယတစ်ခုအနေနဲ့ simple domain domain ရဲ့ sure hit လွဲမသွေထိမှန်ခြင်းအာနိသင်ကိုခဏတာကာကွယ်ပေးတဲ့အသေးသားနေမီလေးတွေကိုအသုံးပြုတာပါဒီအချက်ကိုတော့ကိုဂျိုက UG ကိုထည့်မပြောခဲ့ပါဘူးအကြောင်းရင်းကတော့ဇလန်တကောအရအမျိုးမျိုးရှိနိုင်ပါတယ် domain expansion ကြောင့်ပြောရင်ကိုဂျိုရဲ့ domain unlimited void ကြောင့်နည်းနည်းလောက်တူဆော့ကြည့်လိုက်ရအောင်ကိုဂျိုရဲ့ domain ကတော့အားလုံးထဲမှာကြောက်စရာအကောင်းဆုံးပါ domain ဖွင့်လိုက်တာနဲ့သူကရန်သူရဲ့အုံနောက်ထဲကိုအဆုံးမရှိတဲ့ချက်လက်တွေကို reset ထည့်ပေးလိုက်တာပါရလက်အနေနဲ့ရန်သူကအချက်လက်တွေများလုံးလို့ဘာမှမလုပ်နိုင်တော့ပဲကြောင်းအပ်သွားပါတယ်တက်ရှူတော့မေးသွားနိုင်လောက်တဲ့အထိအုံနောက်က error တက်သွားတာမျိုးပါကိုဂျိုတော့ကတော့ ACC ပဲရန်သူကောင်းကိုဖြစ်ပြလို့ရနိုင်တဲ့ချင်းမျိုးပါဆိုတော့ကိုဂျိုကကျန်းတယ်ပေါ့နော်ဒါပေမဲ့ဒါကိုကောင်တာလို့မရနိုင်ဘူးလားမမေးလာရင်တော့ချွင်းချက်တော့ရှိပါတယ်ထိုချီနဲ့မိုင်းတေပြီးနောက်ပိုင်းမာကီရိုလို heavenly restriction ကြောင့် binding ball မိနေတဲ့သူမျိုးတွေကြတော့သူတို့ curse energy ဟာလုံးဝတုံ့ပြန်ဖြစ်နေတာကြောင့်ကိုဂျိုက domain ဖွင့်လိုက်ရင်တော့ domain effect ကသူတို့ပေါ်တက်ရောက်မှုရှိပါဘူးဒါပေမဲ့ domain ဖွင့်တဲ့သူကတိုက်ရိုက်လက်နဲ့လာရတာမျိုးဆိုရင်တော့ထိနိုင်ပါတယ်သူကပြောရရင်ကျွန်တော်တို့လက်တွေ့ကိုယ်ပေါ်မှာရှိတဲ့ superhuman being အနေနဲ့တူတယ်လို့ပြောလို့ရပါတယ်သူက sorcerer မျိုးရိုးကနေမွေးဖွားလာတာဖြစ်ပေမဲ့အပေါ်ကပြောခဲ့သလိုမျိုးရိုးမလိုက်ပဲ curse energy limited နေတာဒါမှမဟုတ်လုံးဝမရှိကြပါဘူးဒါပေမဲ့ဒီလိုချိန်သာဆိုရင်ပြဆက်ထားတဲ့အတွက်ခန္ဓာကိုယ်ကျိုးပိုင်းဆိုင်ရာတံပါမှုနဲ့အာယုံခစားအကောင်းမှုတွေကိုနှစ်ပြားတစ်ပါးနီးပါးလောက်ထိကန်လည်းရရှိကြပါတယ်ဒါသူတို့ရွေးချယ်လို့ရတာမဟုတ်ပဲကောင်းကင်ဘုံကမွေးကြတဲ့တတ်မှတ်ပေးလိုက်တာကြောင့်ဖြစ်တဲ့ဆိုပြီး heavenly restriction လို့ခေါ်တာပါဒီဘိုင်းနဲ့တစ်ဆက်တည်းဖြစ်သွားအောင်တတိယတစ်ခုအနေနဲ့ chapter 3 binding bond ဆိုတဲ့အပိုင်းကိုဆက်သွားလိုက်ကြတာပေါ့ binding bond မှာအမျိုးရှိပါတယ်တစ်ခုကကိုယ်တိုင်ရွေးချယ်ပြုလို့ရတာဖြစ်ပြီးနောက်တစ်ခုကတော့ခုနက heavenly restriction လိုမျိုးရွေးချယ်သွင်းမရှိပဲဝေးရပါလာတာပါနားလည်အောင်ခွဲပြီးပြပြပေးပါမယ်နံပါတ်1ကိုယ်တိုင်သဘောတူညီချက်နဲ့လုပ်တဲ့ပေါ့ဒါကတော့ sorcerer တွေကသူတို့ရဲ့အစွမ်းကိုပိုထက်မြက်ချင်လို့တစ်ခုပေးတစ်ခုယူပုံစံနဲ့ကိုယ်တိုင်သတ်မှတ်ကြတာပါဥပမာတိုက်ပွဲမှာကိုယ့်ရဲ့အစွမ်းကဘယ်လိုအလုပ်လုပ်လဲဆိုတာကိုရန်သူကိုရှင်းပြပေးလိုက်တာမျိုးပေါ့ဒီဆန်မှုအနေနဲ့ရန်သူကကိုယ်အစွမ်းကိုတည်သွားပြီးဖြစ်တော့ကိုယ်မှာအားနည်းချက်ရှိသွားပါတယ်ကိုပြန်ရတဲ့အကျိုးရလက်ကအဲ့လိုရှင်းပြပေးလိုက်တဲ့အတွက် binding warrior ကိုယ့်ရဲ့နောက်ထပ်တိုက်ကွက်က effective power ပုံမြင့်သွားပါတယ်ရှင်းရှင်းပြောရင်ပိုကျန်းသွားတယ်ပေါ့ဗျာဥပမာနာနာမီရဲ့ overtime နာနာမီကမနက်9:00နာရီနဲ့ညနေ9:00နာရီထိသူ့ချိန်သာစွမ်းရင်ကို80%နှုန်းထိပဲသုံးဖို့ကိုယ့်ဘာသာကန့်သက်ထားပါတယ်အဲ့ဒီဆန်ညနေ9:00နာရီကျော်သွားရင်တော့ overtime နဲ့ဝင်သွားပြီးသူ့ရဲ့စွမ်းရင်က120%နှုန်းထိကျုပ်တည်းထိုးတက်လာပါတယ်နံပါတ်2အခြားသူနဲ့ချုပ်ဆိုတဲ့ပေါဒါကတော့လူနှစ်ယောက်ကြားထဲမှာဂရီတစ်ခုဖြစ်ချုပ်ဆိုတာပါဒါအတော်လေးအနေများပါတယ်ဥပမာစခုနာနဲ့ဒီကိုရဲ့ဂရီကွေးလိုမျိုးပေါ့ UGC ကစခုနာရလိုက်တာကငါဒီစကလုံးကိုပြောလိုက်ရင်မင်းခဏပို့ငါ10မိနစ်ယူမယ်အဲ့ဒီချိန်မှာငါဘယ်တော့မှမတက်ဘူးဆိုတဲ့ဂရီမျိုးပါစခုနာစီက UG ပြန်ရလိုက်တာကတော့သူ့ရဲ့အသက်ပြန်ရှင်တန်ခွင့်ပေါ့အပေါ်ပြောရင်တစ်ခုကကိုယ်တိုင်ရွေးချယ်လို့ရတဲ့ binding balls တွေပါနံပါတ်3ဝေးရပါဟောဒါကတော့ခုနပြောခဲ့သလိုရွေးချယ်လို့မရတာပါဒါကို natural binding ball လို့လည်းခေါ်ပါတယ်ဟိုကဘာမှမလုပ်ရမရွေးချယ်ရဘဲနဲ့ကန်ချမာကကိုစီရတခုခုကိုနှုတ်ယူသွားပြီးအစားထိုးဆွမ်းတခုခုပြန်ပေးလိုက်တာပါအိုးမှာထိုချီနဲ့မာကီရဲ့ curse energy တုံညာဖြစ်မှုလိုမျိုးပေါ့ဒါကြောင့် heavenly restriction က binding balls ကောင်းစင်အောင်မှာကျုံးဝင်ပါတယ်ဒါကလူတယောက်ရဲ့ဆန္ဒနဲ့မဆိုင်ဘူးငွေလေးက DNA ရဲ့မှာကပ်ပါလာတဲ့ဝါဘေးကလေးကူတစ်ခုဖြစ်ပြီးကိုယ့်ရဲ့တည်ရှိမှုတစ်ခုကိုအရင်ကြီးပေးဆက်ပြီးမှစွမ်းတစ်ခုကိုရယူထားတဲ့နေရာမှာတစ်ခုပါပဲသမီးစရာရှိတာက binding balls ကိုဖောက်ပြရင်ဘာဖြစ်မလဲကိုယ်တိုင်နဲ့ထားရပေါင်းဒါကိုဖောက်ပြရင်တော့ကိုရထားတဲ့ပိုထဆောင်းစွမ်းတွေပျောက်သွားရုံပါပဲတက်အနေမရှိပါဘူးတခြားသူနဲ့ထားတဲ့ပေါင်းဒါကတော့ universal law စัจ java လာနေရမှာကိုစန့်ကျင်တာဖြစ်လို့ဘယ်ချိန်ဘယ်နည်းနဲ့ပြန်ပြီးဖြည့်ဆည်းခံရမလဲဆိုတာမသိနိုင်တဲ့အတွက်စခုနာလိုသူတောင်အခြားသူနဲ့ထားတဲ့ binding ball ကိုမချိုးဖောက်ရဲပါဘူးဒါကြောင့်နေ့ချုပ်ပြောရရင် binding ball ဆိုတာ GGK universe ရဲ့မျှချီ balance ပါဘာမှမပေးပဲဘာမှရယူလို့မရဘူးဆိုတဲ့သဘောတရားပါပဲဆိုတော့ဒီဘိုင်းကတော့တော့ပါပဲကျွန်တော်တို့နောက်လာမယ့်အပိုင်းတွေမှာကြံရှိနေတဲ့အကြောင်းအရာတွေအချက်လက်တွေနဲ့ခေါင်းစဉ်လိုက် domain expansion တွေအကြောင်း binding balls တွေအကြောင်းစသဖြင့်အသေးစိတ်တင်ဆက်ပေးသွားအောင်ပါမို့သိအောင်လေးရအောင်ဖြစ်စနစ်နဲ့သိချင်တာလေးရှင်အောက်က comment section မှာရေးသွားလို့ရပါတယ်ဟုတ်ကဲ့ကျွန်တော်တို့ fabric ကကွက်လက်ပါ